အဲ့ဒါကြောင့်ကျွန်တော်တို့ကဟိုနေ့မှလက်ရှိဖြစ်နေတဲ့ policy ပေါ်မှာကြည့်ပြီးတော့ပြည်လုံးလောက်ရတာလေအစ်စ်တွေလှုပ်ထားလိုက်လှုပ်ပြီးတော့ဖြောပြေးလိုက်အလူရှင်အလူမတွေကမှတ်တမ်းဆိုပြီးတော့ရိုက်ထားလိုက်ရိုက်ထားပြီးတော့ကအဲ့ဥစ္စာဟိုသူ့မိတ်ဆွေတငချင်းအပေါင်းအသင်းတွေကိုရော့ရော့ရော့တယောက်တစ်ခွေစီဆိုအဲ့ဒီပြည်လုံးကပြန်သွားလိုက်နောက်တစ်ခါအလုံးအစ်စ်တစ်ခုလှုပ်ထားလိုက်ကျွန်တော်တို့မှအဲ့လိုဖြစ်ဖြစ်ဒါမှကအစ်စ်တွေလှုပ်ဖို့အတွက်ကျွန်တော်တို့တိုင်ပင်ထားယူပါပြီအစ်စ်လည်းအခုနောက်ခွင်လေးခိုင်းအစ်စ်တွေနဲ့သွားမှာပါဒါမှအဟောင်းတော့ညံ့ညံ့တုံးရတာပေါ့အစ်စ်တွေများပါတယ်အဲကျွန်တော်ဒီနေ့တည်းမှာဟိုနေ့မှာရုပ်ရှင်ရိုက်တာကဟိုနေ့ဖြစ်နေတယ်အဓိကကြာဒီရုပ်ရှင်ကားကြီးတွေပါရဲတော့14 5ရက်ပြေးရတာလေအချိန်ကအပြင်ပွဲဒီမှာအဲ့မှာရုပ်ရှင်ရိုက်တာနဲ့ညိမှာဆိုလို့အပြင်ပွဲကိုကျွန်တော်တို့ပြင်ပွဲတွေကလာတယ်အဲရုပ်ရှင်ရိုက်တဲ့ရင်းနဲ့လာတာတိုးတယ်ဒါမှမဟုတ်ကျွန်တော်တို့ရှောင်ရှောင်ပြီးလှုပ်ရကျွန်တော်ဟိုကျွန်တော်တို့ကျွန်တော်ကြည်ပါတယ်ဥပဒေရုပ်တော်ခန့်ပါတယ်ဒါကလူကြီးစရာကြီးဖြစ်နေတာဘယ်လိုဖြစ်တာလဲမသိဘူးတိုင်းမလီဦးနေပေးတတ်ရည်လို့ရှိရင်တော့လေကျွန်တော်ကဟိုတစ်ဖက်သားဘုံတော့ကိုကြောင့်ပျော်နေလို့ရှိရင်ကျွန်တော်စိတ်ချမ်းသာနေတာကျွန်တော်ပီတိဖြစ်နေကျွန်တော်အဲ့လိုမျိုးသူများစိတ်ညစ်လို့ရှိရင်ကျွန်တော်ပါစင်ညတာပြောင်းဘာလို့ပေးရမလဲဆိုတော့စိတ်ကူးပေါ့ပျော်သွားအောင်ပေါ့အဲ့ဒါငငယ်တည်းကတော့အဲ့ဒီစိတ်တော့ရှိတယ်ဒါကြောင့်လေလူရှင်တော့ဖြစ်လာလားမသိပါဘူးကျောင်းမှနေတော့လည်းဆရာတွေဆရာမတွေအဲကိုကကလေးဆိုတော့ဆရာတွေဆရာမတွေကိုရေစရာပြောင်းပြောဘူးတယ်ရေမကြက်ကငငယ်တည်းကနှစ်ခုတည်းရှိတယ်အနုပညာလောကမှာလှုပ်ရှားရင်လှုပ်ရှားမယ်အနုပညာလောကလှုပ်ရှားလို့မရဘူးဟိုနေ့ပြင်ပေါ့စစ်သားလုံးမယ်စစ်သားနဲ့အမှုပညာသမားအဲ့နှစ်ခုလည်းယူရတာစစ်သားကကိုမဖြစ်ဘူးကျွန်တော်အကူကစစ်သားဖြစ်သွားတယ်ဟာခက်ခဲရတော့အောင်မြင်တဲ့လူတိုင်းရှိတာကျွန်တော်တယောက်တည်းမဟုတ်ဘူးအခက်ခဲတွေအတားအဆီးတွေအနှောက်ယှက်တွေအပိတ်အဆို့တွေခလုတ်ကသင်းတွေအဲ့ဒါအောင်မြင်တော့မယ်ဆိုတဲ့လူတိုင်းမှရှိတယ်အဲ့ဒီလူကလည်းအောင်မြင်ဟိုနေ့မှလူသိရှင်ရအောင်မြင်တတ်တယ်အဲ့လိုအခက်အခဲတွေနဲ့ကြုံတဲ့လူတိုင်းဟာကျွန်တော်လိုချင်တဲ့နေရာမရောက်သေးဘူးကျွန်တော်ဖြစ်ချင်တာမဖြစ်သေးဘူးကျွန်တော်ဖြစ်ချင်တာမဖြစ်သေးဘူးဆိုတော့ဟိုမင်းသားလုံးမလို့လားလို့မင်းနဲ့ဒီရုပ်နေရာဘလို့မှမင်းသားမဖြစ်နိုင်အခုကျင်းတတ်နေပါပြီဒါပေမဲ့ဟိုနေ့မှကျွန်တော်မိသားစုစာဝတ်နေရေးပါညာကိစ္စတွေကြောင့်ဒါလေးတော့နည်းပါးပါကိုလိုချင်တဲ့အရာမရောက်သေးဘူးပေါ့နော်အခုကအရင်တော့ရတဲ့ဆိုင်တော့စားနေတော့နိုင်မို့စားနေတော့တော့အပူရှမ်းတော့မရှိဘူးအဲ့လိုမျိုးပူရရှမ်းနေဆိုတော့လည်းဟိုနေအလုတ်ပေါ်မှာမူတည်တော့အလုတ်များများလောက်ရရင်တမျိုးပေါ့နိအခုလိုမိုးတွင်းကျတော့နည်းနည်းအလုတ်ကတူတူကိုကိုကျဲကြတယ်လေကျွန်တော်လည်းကျဲတာပဲလေကျွန်တော်လည်းဖိုက်စားဖိုက်စားဖြစ်နေပြီနဲ့အလုတ်ကျဲတာပဲမိုးတွင်းပဲရောက်လာပြီပွင်လင်းရာသီပဲကြာမှကျွန်တော်လည်းနည်းနည်းပါးပါဟိုနေအဆင်ပြေမှာပေါ့ကျွန်တော်စေစနာသရာတရားတွေနဲ့လူရန်းတာပေးကမ်းတာပါညာတွေကျွန်တော်တောင်းတောင်းသူများတည်အောင်မပြောဘူးကျွန်တော်ကြိတ်မိတ်ပြီးတော့လူဝင်လှူတာကျွန်တော်စိတ်ပါလာပြီဆိုစိတ်မပါရင်လည်းသူများဘယ်လောက်လူနေလူနေကျွန်တော်မလှူစိတ်မပါလို့ဘာဖြစ်လို့မလှူလဲဆိုတော့စိတ်မပါရင်ကုသိုလ်မရအောင်ဆိုတော့တော့မဟုတ်ဘူးအစင်မပြေခင်တရောင်းတဏျာကနေဘလို့ပါဝင်ရမလဲဆိုတော့ရလို့ရှိရင်အဲ့တရောင်းတဏျာပါဝင်ပြီးလှုပ်တယ်ကျွန်တော်ကိုအားပေးတာကျွန်တော်အရင်ကျေးဇူးတင်တယ်ကျွန်တော်ကနောက်ပြီးတော့ဥကျော်နဲ့အတန်းချင်းတူတယ်ဆိုပြီးကျွန်တော်ပြောနေတာကျွန်တော်ဥကျော်ခရီးစီဥကျော်ရမ်းချစ်တာအရင်လေးလေးစားတယ်ဒါကြောင့်သူ့စကားတွေသူ့တော်ကြီးတွေသူ့အသုံးအနှုန်းတွေသူ့မျက်နှာတွေကျွန်တော်အားရယူပြီးတော့အလုပ်လုပ်နေတာအဲ့ဒီအတွက်ပရိသတ်များအားလုံးပျော်ရွှင်မှုနောက်နှစ်ပေါင်းများစွာကျွန်တော်လုပ်နိုင်တဲ့အထိအမှုပညာနဲ့ဆွမ်းဆွတ်တမန်ပရိသတ်များကိုပျော်ရွှင်ခံစားမှုတွေရအောင်ပေးဆွနိုင်ရပါစေလို့အမြဲတမ်းဖရားမှာဆုတောင်းနေပါတယ်
အားလုံးကျန်းမာကြပါစေ။